ီးပါးမှပစ္စည်းများဝယ်ယူခြင်းနိုင်ငံခြားငွေနဲ့ပေးချေရတဲ့အရင်အတိုပေးဆက်ခြင်းအသုံးစရိတ်တွေမှာထိနေသိသိဆောင်ရွက်ကြဖို့နိုင်ငံခြားငွေနဲ့ရရှိတဲ့ဝင်ငွေတွေညှော်နယ်လာတာကြောင့်တတ်နိုင်သမျှနိုင်ငံခြားသုံးငွေနဲ့သုံးဆမဲ့အစားပြည်တွင်းကျပ်ငွေဖြင့်သာသုံးဆကြရရင်နဲ့နိုင်ငံခြားငွေတွေပုံမှန်ရရှိလာရေးကြိုးပမ်းဆောင်ရွက်ကြရင်နိုင်ငံတော်သမ္မတဦးမြင့်ကတိုက်တွန်းပြောကြားလိုက်ပါတယ်အေဗီလာကိုရဲနေကနိုင်ငံတော်သမ္မတအိမ်တော်မှာကျင်းပတဲ့ဗန်ဒိုင်းကော်မရှင်အစည်းအဝေးတင့်မြင့်ဆောင်2019မှာနိုင်ငံတော်သမ္မတကလမ်းညွှန်မှာကြားခဲ့တာဖြစ်ပါတယ်အစည်းအဝေးမှာဗန်ဒိုင်းကော်မရှင်ဥက္ကဋ္ဌနိုင်ငံတော်သမ္မတဦးဝင်းမြင့်က2018-2019ခုဗန်ဒိုင်းနှစ်အတွက်ပြည်ထောင်စုနဲ့တိုင်းဒေသကြီးပြည်နယ်များကဖြည့်ဆက်ခွင့်ပြုငွေတောင်းခံမှုများကိုဗန်ဒိုင်းကော်မရှင်ကအတည်ပြုပေးရတဲ့2018-2019ခုဗန်ဒိုင်းနှစ်ပြည်ထောင်စု၏နောက်ထပ်ဗန်ဒိုင်းငွေခွဲဝေ30ဥပဒေကြမ်းကိုအတည်ပြုထောက်ခံပြီးပြည်ထောင်စုလွှတ်တော်သို့ပေးပို့နိုင်ရန်ကိုဆွေးနွေးဆုံးဖြတ်ကြရန်ဖြစ်ကြောင်းဦးစွာပြောကြားခဲ့ပါတယ်ဆက်လက်ပြီး2018-2019ခုဗန်ဒိုင်းနှစ်ဖြည့်ဆက်ခွင့်ပြုငွေတောင်းခံမှုနဲ့ပတ်သက်ပြီးနိုင်ငံခြားငွေလဲလှယ်နှုန်းကွာခြားမှုကြောင့်လုံငွေရေရာရော်ကြီးဝန်ထမ်းများအတွက်ထပ်မံလိုအပ်တဲ့လာတာငွေခီးစီရိတ်နိုင်ငံတော်သို့ပေးဆောင်ရန်ဝင်ငွေကုန်ကုန်သွယ်လုပ်ငန်းကုန်နိုင်ငံတော်သို့ထပ်ဝင်ငွေအတွက်အသုံးစိတ်များတောင်းခံကြတာကိုတွေ့ရတယ်လို့နိုင်ငံတော်သမ္မတကပြောကြားခဲ့ပါတယ်။နိုင်ငံခြားငွေလဲလှယ်နှုန်းကွာခြားချက်ပေါ်တောင်းခံရခြင်းမှာဒီပါမှပစ္စည်းများဝယ်ယူခြင်းနိုင်ငံခြားငွေဖြည့်ပေးချေရတဲ့အရင်အတိုပေးဆက်ခြင်းအသုံးစိတ်တို့အတွက်ဖြစ်တည်ကိုတွေ့ရှိရပါကြောင်းထို့ကြောင့်နိုင်ငံခြားသုံးငွေဖြင့်သုံးစွဲမှုများကိုထိန်းသိမ်းသိသိနဲ့ဆောင်ရွက်ကြရန်နိုင်ငံခြားငွေနဲ့ရရှိတဲ့ဝင်ငွေများညှော်နယ်လာခြင်းကြောင့်တက်နိုင်သမျှနိုင်ငံခြားသုံးငွေနှင့်သုံးဆွဲမဲ့အစားပြည်တွင်းကျပ်ငွေဖြစ်တာသုံးဆွဲကြရန်နိုင်ငံခြားငွေပုံမှန်ရရှိလာရေးကြိုးပမ်းဆောင်ရွက်ကြရန်လိုပါကြောင်းလမ်းညွှန်မှာကြားခဲ့တာဖြစ်ပါတယ်